ဒီမှာကတော့အလုသမားတွေရဲ့ကျန်းမာရေးအတွက်လူမှုဖူလုံရေးဆေးရုံတွေနဲ့ဆေးကန်းတွေကတော့လုံလောက်မှုမရှိသေးဘူးလို့ပြောကြားထားတဲ့အကြောင်းအရာပဲဖြစ်ပါတယ်။အလုသမားတွေရဲ့ကျန်းမာရေးအတွက်လူမှုဖူလုံရေးဆေးရုံတွေဆေးကန်းတွေကတော့လုံလောက်မှုမရှိသေးပါဘူးဆိုပြီးအဂေါလာ29ရက်နေ့ကလှိုင်းသာယာကကနောင်ခမ်းမာမှာပြုလုပ်ခဲ့တဲ့ရန်ကုန်တိုင်းဒေသကြီးလွှတ်တော်ဥက္ကဋ္ဌအမျိုးသားလွှတ်တော်အလုသမားရင်းရာကော်မတီဥက္ကဋ္ဌနဲ့အဖွဲ့ဝင်တွေနောက်ပြီးလှိုင်းသာယာမြို့နယ်အလုသမားအဖွဲ့အစည်းတွေရဲ့တွေ့ဆုံပွဲကနေသိထားရတာဖြစ်ပါတယ်။ဟုတ်ပါတယ်ဒါကတော့ဒီပြီးခဲ့တဲ့ဩဂတ်လ28ရက်နေ့29ရက်ဒီမှာဆိုလို့ရှိရင်ရန်ကုန်တိုင်းဒေသကြီးလွှတ်တော်ဥက္ကဋ္ဌအမျိုးသားလွှတ်တော်အလုသမားရင်းရာကော်မတီဥက္ကဋ္ဌနဲ့အဖွဲ့ဝင်တွေဟာဆိုရင်လူမှုဖူလုံရေးဆေးရုံနဲ့ဆေးကန်းတွေကိုလိုက်လံပြီးတော့ကြည့်ရှုခဲ့တာပါ။အခုလိုမျိုးလူမှုဖူလုံရေးဆေးရုံနဲ့ဆေးကန်းတွေကိုကြည့်ရှုခဲ့တဲ့အခါမှာလည်းအလုသမားတွေရဲ့ကျန်းမာရေးအတွက်လူမှုဖူလုံရေးဆေးရုံနဲ့ဆေးကန်းတွေကတော့များစွာကိုလိုအပ်နေတာဖြစ်ပြီးလက်ရှိမှာရှိနေတဲ့ဆေးရုံဆေးကန်းတွေမှာဆိုရင်လည်းဆရာဝန်တွေပြည်တော်ဓာတုနာပြုတွေလည်းလိုအပ်နေသေးတယ်လို့ပြောကြားထားခဲ့တာဖြစ်ပါတယ်။အခုလိုပြောကြားမှုတွေနဲ့ပတ်သက်ပြီးတော့လည်းအမျိုးသားလွှတ်တော်ပြည်တွင်းပြည်ပအလုသမားရေးရာကော်မတီရဲ့ဥက္ကဋ္ဌဖြစ်တဲ့ဦးကျော်ထွေးရဲ့ပြောကြားမှုတွေကိုလည်းတင်ဆက်ပေးလိုက်ပါတယ်ရှင်။ဌာနကတော့သူတို့ဝန်ထမ်းမလုံလောက်တာတော့ပြည်တဲ့ဌာနတိုင်းကတော့ပြောကြတယ်။နော်လုံလောက်အောင်သူတို့တိုးချဲ့ပြီးတော့ခံထားဖို့ကျွန်တော်လည်းတိုက်ကြွနေပါတယ်။နော်တိုက်ပြည်ရဲ့ဗန္ဓာရေးခြေနေရပေါ့။ရသလောက်တိုးချဲ့ခံပြီးတော့ဒီပြည်သူဝန်ဆောင်မှုလုပ်ငန်းတွေကိုအဆင့်မြင့်တင်ပေးဖို့ကျွန်တော်တို့ကတောက်လျှောက်တိုက်တွန်းပါပါ။ဝန်ထမ်းမလုံလောက်ဘူးဆိုတဲ့အကြောင်းပဲတစ်ခုတည်းတော့တော့တောင်းအောင်မကြေတာမျိုးတော့ကျွန်တော်တို့ကဆက်လက်တီးခံခွင့်လွတ်နေလို့မရဘူး။နော်ရှိတဲ့လူနဲ့ကြောင်ကြိုးစားပြီးတော့နော်စွမ်းရည်ပြည့်လုံနိုင်တာမျိုးဖြစ်ရမယ်။တော့လူမပြည့်စုံပြီးတော့ရှိတဲ့လူတွေကလည်းဆွမ်းရည်ပြည့်မလို့ပဲနဲ့အချောင်ခိုနေတာမျိုးတော့ကျွန်တော်တို့ခွင့်လွတ်လို့မရအောင်။နော်အဲ့ဒီပိုင်းတော့ကျွန်တော်တေချာလုပ်ပါပါ။ဟုတ်ကဲ့ပါအလုသမားလူဝင်မှုကြီးကြပ်ရေးနဲ့ပြည်သူ့အင်အားဝင်ကြီးဌာနအနေနဲ့ပြောကြားမှုတွေရှိထားပါတယ်ဒါတွေကဆိုရင်တော့အခုလိုမျိုးလူမှုဝန်ထမ်းစေယုံစေကန်းတွေလုံလောက်မှုတွေမရှိတဲ့အတွက်လူမှုဖူလုံရေးစေယုံစေကန်းတွေကိုထပ်မံဆောက်လုပ်ဖို့ရှိကြောင်းကိုလည်းပြောကြားခဲ့တယ်ဆောက်လုပ်ဖို့အတွက်မြေနေရာတွေအနေနဲ့ကလည်းအခက်အခဲတွေရှိနေကြောင်းဆောက်လုပ်ပြီးစီးခဲ့ပြီးဆိုရင်လည်းဆရာဝန်တွေတူနာပြုတွေထပ်မံဖြည့်ဆည်းသွားဖို့ရှိကြောင်းကိုလည်းပြောကြားထားခဲ့တာဖြစ်ပါတယ်ဒါတွေနဲ့ပတ်သက်ပြီးတော့လည်းလူမှုဖူလုံရေးဘုတ်အဖွဲ့ကတောင်ရရှိသူရဲ့ပြောကြားမှုတွေကိုတင်ဆက်လိုက်ပါတယ်ရှင်လူဖွလင်းစင်ကတော့ထပ်ပြီးတော့အများကြီးထပ်ဖွင့်နေတော့ပိုကောင်းတာပေါ့ဟောဆိုတော့ဆဲယုံမောင်လိုက်နာမှာဆဲယုံအလုံးသမားဆဲယုံမောင်အများကြီးရှိရဲအဲအများကြီးကလူတွေအကုန်လုံးနေပါမော်နော်နေမကောင်းဖြစ်တဲ့လူတွေအကုန်လုံးဒီဆဲယုံလာပြတဲ့အခါကျရင်ဟိုဆဲကနှစ်ခမ်းမှရှိရဲဟုတ်ကဲ့ပါဒါကတော့ဒီအလုသမားတွေအနေနဲ့ပေါ့နော်လူမှုဖူလုံရေးဆေးရုံနဲ့ဆေးကန်းတွေမှာဆရာဝန်အင်အားပြုလို့ရှိရင်တော့ဆေးကန်းအရေးအတွက်နေပါတဲ့အတွက်ကြောင့်ပဲဒါဆေးကန်းပြတဲ့အခါမှာအခက်အခဲဖြစ်နေတဲ့ပေါ့နော်ဒီဖြစ်နေမှုအခြေအနေကိုဒါရကန်းအလုသမားတအူးအနေနဲ့ပြောကြားထားခဲ့တာပါခုနကဒီမှာဆိုလို့ရှိရင်လည်းဒါမှမဟုတ်ပြောခဲ့သလိုပဲဒီမှာဆိုရင်လည်းဒါသက်ဆိုင်ရာဝန်ကြီးဌာနပေါ့ဒီဝန်ကြီးဌာနအနေနဲ့ကလည်းဒါအခုလိုမျိုးလူမှုဝန်ထမ်းဆေးရုံဆေးကန်းတွေမလုံလောက်တဲ့အတွက်လူမှုဖူလုံရေးဆေးရုံဆေးကန်းတွေထပ်မံဆောက်လုပ်ဖို့ရှိတယ်ပေါ့နော်ဒါတွေပြင်ကိုပဲဒီလိုဆောက်လုပ်ဖို့အတွက်ကိုလည်းမြင်နေရအခက်ခဲရှိနေကြောင်းနဲ့ဆောက်လုပ်ပြီးလို့ရှိရင်လည်းဒါဆရာဝန်တူနာပြုတွေကိုထပ်မံပြီးတော့ဖြည့်ဆည်းသွားဖို့ရှိရဆိုပြီးတော့ပြောကြားထားမှုတွေလည်းရှိပါတယ်။ဒါနဲ့ပတ်သက်ပြီးတော့လည်းတာဝန်ရှိသူတို့ရဲ့ပြောကြားမှုတွေကိုဆက်လက်ပြီးတော့တင်ဆက်ပေးလိုက်ပါတယ်ရှင်။ကျွန်တော်တို့ဒီမှာဆရာဝန်ကြောင့်ဖြစ်လို့အဲဒီမှာပဲကျွန်တော်တို့ဆေးကန်းဒီမှာဆရာဝန်ဆရာမရရှိမှုပါရန်နေရော။ဒါကြောင့်ကျွန်တော်တို့ကချပြီးတဲ့ဆရာဆရာမောင်ပါရတယ်ကျွန်တော်တို့ကဘယ်လိုလုပ်ရှိပါလဲ။ကျွန်တော်ဆရာဝန်တွေကဒီနေ့ဆရာဝန်နဲ့ဆိုင်ပြင်မှန်းအဲ့တော့ဘောကတော့တနေ့ကစီကံကိုကူးချက်ကိုပြင်လို့မှာကူးချက်ပါပဲကျွန်တော်ထပ်ကူးချက်ကိုကြီးတဲ့စဉ်းစားနေတာစီကံဖွင့်နေတဲ့ညီညာရညီညာရရဲ့ကျွန်တော်တို့စောက်မယ်နောက်ဆရာဆရာမလို့ရတဲ့ဒီကညီအဖုံမဲ့ဆန်ကြောင်ဖုံမဲ့ကျောင်းကြီးလည်းရောက်တော့ဘူးကူကြီးတော့မယ်လူတွေလုံးဝတော့ညီညာပါခဲ့ဟုတ်ကဲ့ပါအခုပြုလုပ်ခဲ့တဲ့ဆွေးနွေးပွဲမှာဆိုရင်လည်းရန်ကုန်တိုင်းဒေသကြီးလွှတ်တော်ဥက္ကဋ္ဌအမျိုးသားလွှတ်တော်အလုသမားရေးရာကော်မတီဥက္ကဋ္ဌအဖွဲ့ဝင်တွေအနေနဲ့နောက်ပြီးလူမှုဖူလုံရေးဆေးကန်းတွေဆေးရုံတွေရဲ့လိုအပ်ချက်တွေကိုတည်တည်ချာချာလေ့လာပြီးဆိုရင်တော့လွှတ်တော်မှာတင်ပြသွားမှာဖြစ်တယ်လို့သိရပါတယ်ရှင့်ဟုတ်ကဲ့ပါဒါကတော့အလုသမားတွေရဲ့ကျန်းမာရေးအတွက်ကိုလူမှုဖူလုံရေးဆေးရုံနဲ့ဆေးကန်းတွေဒါတွေကလုံလောက်မှုမရှိသေးဘူးဒါပေမဲ့လည်းသက်ဆိုင်ရာဝန်ကြီးဌာနအနေနဲ့နောက်ပိုင်းမှာဒီလိုမျိုးပေါ့နော်လုံလောက်မှုမရှိသေးတဲ့ဒါလူမှုဖူလုံရေးဆေးရုံနဲ့ဆေးကန်းတွေကိုနောက်ပိုင်းမှာထပ်မံဆောက်လုပ်သွားဖို့ရှိတယ်ဒါတွေပြင်ကိုပဲဒီဆရာဝန်တူနာပြုတွေပါထပ်မံပြီးတော့ဖြည့်ဆည်းသွားဖို့ရှိရဆိုတဲ့အကြောင်းအရာကိုပရိသတ်တွေအတွက်တင်ဆက်ပေးခဲ့တာ